ကိုစေးယော2023ခုနှစ်မက်လတန်းပြင်းတဲ့တရင်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။တရင်တွေကတော့အပီပီဆိုင်ရန်မြို့သမီးမြတ်နေကို PSLFDA ရဲ့မြို့သမီးထနာကဦးဆောင်ပြီးတန်းရုံယောက်အမျိုးသမီးတို့ကဂျင်ပါခဲတဲ့တရင်။တန်းပြင်းနယ်တမားနေစစ်တေတာနမ်စံခိုင်ရင်နမ်စံယူနေမန်နောက်ကျေရအုပ်စုမှ PSLFDA ရဲ့မြို့သမီးထနာကဦးဆောင်ပြီးအပီပီဆိုင်ရန်မြို့သမီးမြတ်နေကိုပြုလုပ်ဂျင်ပါခဲပါတယ်။မက်လာရှိတဲ့နေနဲ6930ချင်းတွေ ကျေရတုံစငာရ်ကဒေတာခန္ဓာကိုဖိတ် जा ပြီးအမျိုးသမီးများနေ့အခါနားကိုပထမအဆုံးအကြိမ်ပြုလုပ်ကျင်းပခဲ့ပါတယ်။မြန်မာစစ်သက်ကအာနာသိမ့်ပြီးတဲ့နှစ်အကြအမျိုးသမီးတွေကချင်းချောက်ခိုင်ရံ့မှုတက်ပြက်ခိုင်ရံ့မှုဖန်စီနေဆက်ခိုင်ရံ့မှုတွေပုံပုံမြင်မာလာပြီးအများဆုံးအပြည့်တက်နေဖို့သက်ဆိုင်ရာဌာနပေါင်းစုံတွေအနေနဲ့ပူပေါင်းပါဝင်တဲ့လို့အခါနားတည်ရောက်လာတဲ့တူတူကပြောပါဗါဒီပီဆိုင်ရာအမျိုးသမီးများနေ့ကို PSLF တင်အေးရဲ့တူတူတူရင်းမှု ပေါ်မူချုပ်တပုံကြောကအမျိုးသမီးများဖိခံဘွားကနေပဲလို့လူများအောင်ယုံထွက်တင်ကြောင်းနဲ့အဖို့အမစကားပြောကြခဲ့ပါတယ်။အဲ့ပြင်ကုခိုင်မြို့နယ်နဲ့နမ်စံမြို့နယ်မှာရှိတဲ့အမျိုးသမီးဆိုင်ရာဌာနအသေးတီကလည်းအမျိုးသမီးတွေနဲ့တက်ဆိုင်တဲ့အရှိလုပ်ငန်းစဉ်အချင်းကိုပြောကြခဲ့ပါတယ်။အခမ်းနားကိုလူဦးရေနေရာချတည်ရောက်ခဲ့ပါတယ်။ခမ်းနားစီစဉ်ကုန်တော့နေလဲဆက်ရနားရဲ့အချိန်မှာပြီးဆုံးခဲ့ပြီးတည်ရောက်လာတဲ့ရမီရဖ်တို့ကိုနေလဲစာအခန့်ချွေးမွေးပြီးနေလဲနေနိုင်မှာလူစုခွဲပါတယ်။ စံမှ69ဟိုတယ်ထဲကိုမိုင်းကန်ဆောင်လာတဲ့မြူတာတူကပြစ်ခက်ရာပေါက်ကွဲမှုဖြစ်ွားတဲ့တဲ့င်းတိုင်းပြည်နဲ့တပ်မတ်သိစစ်တပ်မူဆယ်မြို့69ဟိုတယ်ဝင်းမှာမိမတိမိုင်းကန်ဆောင်လာသူမြူတာတူကအနိကက်လာရောက်ပြစ်ခက်ခဲရာပေါက်ကွဲမှုဖြစ်ပွားခဲ့ပါတယ်ဖြစ်စဉ်မှာမက်လာ9နှစ်ညနေ9:00ခွဲချိန်တွင်အ내ရောင်ဝှစ်စင်ထားတဲ့မြူတာတူကမူဆယ်မြို့ရှောင်းလန်းစီဆိုင်အောင်မှရှိတဲ့69ဟိုတယ်ထဲကိုပြစ်ပေါက်ခက်ရာတက္ကသီမှန်ပြီးမိုင်းကပြင်ပကိုလွန့်စင်ပေါက်ကွဲခဲ့ပါတယ် မိုင်းပေါက်ကွက်ခဲ့ပေမဲ့တ ିକ က်တေစုတ်သူမရှိပဲ69ဟိုတယ်တကားပေါ့နဲ့မော်တော်ဆိုင်ကယ်တွေကိုတပျက်စီးခဲ့ပါတယ်မိုင်းကန်ဆောင်သူကဟိုတယ်ရှိမှာနေကက်လာရောက်ပြီးမိုင်းကိုပစ်ကက်ခဲ့တာဖြစ်တယ်လို့ CCTV မှတ်တမ်းအရသိရပါတယ်ပစ်ကက်တက်ဖြတ်မှုတွေမကြာခဏဖြစ်ပေါ်နေတဲ့မူဆယ်မြို့မှာသက်ဆိုင်ရာအစိုးရဌာနတွေကထိရောက်တဲ့လုံခြုံမှုတွေမပေးနိုင်တဲ့အပြင်ဒေသခံပြည်သူတွေအတွက်ကြီးမားတဲ့အကျိမ့်ချောက်မှုတွေကနိုင်စင်ဖြစ်ပေါ်နေပြီး ဒေဒကံပြည်သူအနေနဲ့မိမိကိုယ်တာတတိသာတော်လာရမှာဖြစ်တယ်လို့ဒေဒကံတို့ကပြောပါတယ်။မုဆေမျိုးမှာဥပဒေမဲ့အလွတ်ရတွေဖြစ်တဲ့ရံညို့ရံဆောင်းပြစ်ခတ်တိုက်ခိုက်မှုတနတ်နဲ့ချင်းချောက်မှုတွေအပြင်လူရဲမှုခိုးမှုတွေလည်းမကြာခဏဖြစ်ပေါ်နေပါဗါဒ။မုတ်တိချောင်းအနိရေစင်းခတ်တဲ့အမျိုးသားတို့ကနေရကြတဲ့အသည့်ယင်းပြောင်းဆုံးတဲ့တွင်တမ်းပြည်နယ်တမားနေစစ်တပ်ဒီဘောမျိုးနယ်မုတ်တိတရာချောင်းတဲ့ ยีซิงคัดเเม่โยดาตูยินนี่เปี่ยวส่งเขบาระเมล่ะ9ปีนี่ณีเล่77ฉิ่งตวยโมติเจ้ยยัวเน่มันนี่เจ้ยยัวจาชิโมติตระดามาตีบ้อป่วยอเปียนต๊อกยีซิงคัดยากะเน่เปี่ยวส่งตวบีเดตะขันตวยเน่ปราหิตตอตินตวยเกเสยยีหลุสงนี่โตเล่อคูจิงตีชาลุ้มตวยตีบายินนี่เปี่ยวส่งตวเเม่โยดากะอัต29เน่อายุมั้นเยออซูตูผิดปีเยอุเจ้ยยัวตวยณีไถนดาผิดบาระตุกโกปราหิตตมะตวยเน่เดตะขันตวยกะสัทละชะป่วยเกเสยยีปุหลุ่นีบาระ မြတ်လာ၆နှစ်နဲ့ဒီဘောတုထဝတီတရားပေါ်ကနေဆိတ်လွတ်နေတဲ့အမျိုးသားတို့ကခုံချကာကြောက်ဆုံးတော်တဲ့ဖြစ်စဉ်တွေရှိနေကြပြီးအခုချိန်ထိသူ့ကိုရှာမတွေ့သေးဘူးလို့သိရပါတယ်